ဒီလိုမျိုးဖြစ်နေတာကျမတို့ပညာရေးစနစ်ကခလေးများအပြင်းမကျူးရှင်တွေယူဖို့မလိုတဲ့စနစ်ဖြစ်အောင်လို့ကျမတို့ကြိုးစားနေပါတယ်အပြင်းမကျူးရှင်မလိုဖို့စနစ်ဖြစ်ဖို့ဆိုတာဟာအဲ့လိုဖြစ်ဖို့ဆိုတာဟာအကြောင်းကားအတွင်းမှာပြည့်ပြည့်စုံစုံတင်ပေးနိုင်မှုလိုပါတယ်အဲ့ဒီဟာအတွက်ဆိုတာနံပါတ်၁ကတော့ကျမတို့ရဲ့ဆရာဆရာမတွေရဲ့အရေးချင်း အရေးချင်းဆိုတာသူတို့ဘာသာရအရေးချင်းရောစိတ်ဓာတ်အရေးချင်းရောနှစ်ခုစလုံးကိုကျမတို့မျှတင်ဖို့လိုပါတယ်နှစ်ပေါင်းများစွာကျူရှင်စနစ်ကစိုးမိုးခဲ့တဲ့အခါကျတော့တချို့ဆရာဆရာမတွေကဒီကျူရှင်စနစ်ကိုလက်မလွတ်ချင်တာတော့အမှန်ပါပဲအားလုံးတော့မဟုတ်ပါဘူးကျမတို့သတိပြုမိတာတချို့ဆရာဆရာမတွေကကျမတို့ပြုပြင်ပြောင်းလဲတာတွေကိုထောက်ခံတယ်ဝင်ပြီးတော့ပံ့ပိုးပေးတယ်အောင်မြင်အောင်လို့လုပ်ပေးတယ်တချို့
ဆိုပါတော့ဒီအတန်းတန်းဆက်ဆရာကနေပြတော့သူ့တန်းနဲ့ကလေးတွေကျူရှင်မယူတဲ့ကလေးတွေကိုစာဘိုးဘဲချပြစ်မယ်ဆိုရင်ဘလို့မှမယူဘူးဆိုသူအလုံးကိုစာဘိုးချမယ်သူအလုံးကိုစာဘိုးချလို့ရှိလို့ရှိရင်တော့ပညာရေးဌာနကသူ့ကိုတော့မေးခွန်းထုတ်တော့မယ်ဘာဖြစ်လို့ခင်ဗျားအတန်းကလူတွေကအလုံးတစ်ချိန်ကိုစာဘိုးချနေလဲဆိုတာဒါဆရာလျှော်လို့ပဲဆိုတဲ့အဖြေကဖြစ်မယ်ကျောင်းသားမိဘတွေပေါ့အခုကျူရှင်နေပေးနေရတာကိုမကြိုက်ဘူးတောက်မခံနိုင်ဘူးလားအားလုံးမိဘတွေကနေတင်ကြီးတင်ကျွတ်ထဲငါတို့တွေကဘယ်ငါတို့ကလေးတွေကိုကျူရှင်မလွတ်ဘူးဆိုလို့ရှိရင်ဒီเจ้าဆရာတွေဆရာမတွေကကျူရှင်ပေးမှပေးကျူရှင်ကိုလွတ်မှလက်ခံမယ်ဆိုเจ้าဆရာဆရာမတွေကဘယ်လိုလုပ်မလဲသူတို့ကလေးတွေအားလုံးကိုဆောင်ပွဲချဖြစ်မှာချကြည့်လေပညာရေးဆိုင်ရှင်လွင်ကြီးဌာနကလိုက်တော့မှာပေါ့ဘာဖြစ်လို့ဒီတန်းကတစ်ချိန်လုံးအားလုံးကြာနေလဲဆိုတာသူတို့ဘယ်လိုလုပ်လို့ရမလဲတရားမလို့နှစ်ဖက်စလုံးကစူးစမ်းရမယ်ဒီမှာခဏခဏပြောတယ်အစိုးရပဲအာရုံလုပ်ပါဆိုရဲစိတ်နဲ့မလုပ်နဲ့အဲ့ဒါဟာဒီမိုကရေစီကိုပံ့ပိုးရမရောက်ဘူးဒါအာဏာရှင်ကိုပံ့ပိုးရရောက်တယ်အာဏာရှင်စနစ်ဆိုတာအစိုးရအာရုံလုပ်တယ်အာရုံဆုံးဖြတ်တယ်အစိုးရအကောင်ပေါ်မှာအာရုံအပြစ်ကြတယ်ဒီမိုကရေစီဆိုတာကြတော့အပြစ်တရားတော့အာရုံဆိုတာအကောင်ပေါ်မှာကြတယ်သို့တော်လည်းအစိုးရအာရုံကိုလွတ်ပိုင်ခွင့်မရှိဘူးအစိုးရကလည်းဥပဒေရဲ့ကတ်တက်ချက်အောင်မှာလုပ်ရတယ်အဲ့တော့အလေးစီပြောတော့လားတားနားထောက်လို့ကောင်းတယ်တံပိုးလေးရှိတယ်အားလုံးသိရတဲ့အတိုင်းပဲစစ်ကျင်ပညာရေးဆိုတော့ဘာကိုပြောရလဲဆိုတော့ကျွန်တော်လည်းအထွေထွေတက်သိပြီးတော့ရှင်းမပြချင်တော့ဗီဒီယိုလေးရှင်းပါဆိုတော့စစ်ကောင်စီကဒါတင်ဆိုတင်ရမယ်ဒါလို့ဆိုလို့ရမယ်ဒါအောင်မတင်နဲ့ဆိုမတင်အောင်အဲ့တော့တချို့ကလည်းပြောလိမ့်မယ်မင်းကဆရာကြီးမို့လို့မင်းလည်းစစ်ကောင်စီရဲ့တင်တဲ့စာတင်ကြောင်းလေးမှာကြီးပြင်းလာဆိုတော့အဲ့ကြောင့်မို့လို့ကျွန်တော်တို့ဒါဘွဲရပြီးတဲ့အချိန်မှတော့မှ English speaking ပြန်တက်နေရတော့နိုင်ငံသားကိုသွားမို့အဲ့တော့ဆရာဆရာမတွေကိုစော်ကားတာမို့ပြောချင်တာကစစ်တပ်ကခြေစိတ်ကြတဲ့တမိုင်းမှာနဲတာမို့ဒါကျွန်တော်တို့လည်းဟိုမနေ့တနေ့ကမှဒါလေးဖတ်ပြီးသိလာရတာဆိုတော့ကျွန်တော်တို့တော်တော်များများကျွန်တော်မြန်မာသားနဲ့ကြောင်းပြတဲ့တမိုင်းထဲမှာစစ်တပ်ကပေးထားတဲ့တမိုင်းအမားတွေအများကြီးရှိတယ်။အဲ့တော့ပြောရင်လည်းကောင်းမှာမဟုတ်တော့အဲ့တော့နောက်မှသာကျွန်တော်တို့ဆရာဥဖုံးတောင်တွေပြောတဲ့ဟာလို့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်။ကျန်တဲ့ပါသာရက်မှာဒုတိယမဟုတ်ပြီမဲ့ကျွန်တော်တင်ချပါသာရက်မှာအင်မတန်မှတ်ကိုပြောစမှတ်တွင်ခဲ့ဥပါရတယ်။တင်ချဖြေလို့နှစ်မှတ်လောက်ရရင်ကျွန်တော်ထိပါတလောက်ဝမ်းသာ။ကျွန်တော်သိပါတယ်တင်ချညံ့တဲ့လူတွေလက်ခုပ်တီးမှန်းကျွန်တော်သိပါညာကြည့်လို့လို့ငါးရက်နှစ်မှကြည့်ရှင်ထားပြီးပါတယ်တလပဲကြာပါတယ်ကြည့်ရှင်ဆရာငိုပြီးကျွန်တော်အဖေကိုလာပြန်အပ်ပါကျွန်တော်အဖေကပြောတယ်ဆရာစောကြည့်ပြီးစတဲ့ကောင်လေးကဆရာစာပြတာမကြည့်လို့လားကြည့်တယ်ဆရာကြည့်တာမှမျက်လုံးစင်းကြီးနေကိုထိုင်ကြည့်နေဒါဆိုလို့ရှိရင်ကျွန်တော်အချိန်မှတန်းထဲမှာလှုပ်လှုပ်ရွရွလုံးနေလို့လားမဟုတ်ဘူးဆရာဖះအရှိကချင်းသေးဦးကြံ့လာပဲတတုံမကူမလှုပ်တာကဲဒါဆိုလို့ရှိရင်ဆရာစာပြတာလည်းကြီးရဲ့နဲ့အတန်းနဲ့မှလည်းလှုပ်လှုပ်ရွရွမလှုပ်ပဲနဲ့ဘာဖြစ်လို့လာပြန်အပ်တာတော့အဲ့တော့မှကြည့်စင်ဆရာငိုပြီးပြောပါတယ်ဆရာကျွန်တော်စာပြတော့လည်းမျိုးလုံးစင်းကြီးနဲ့ထိုင်ကြည့်နေတယ်ဆရာအတန်းနဲ့မှတတုံမမလှုပ်ပါဘူးဆရာကျွန်တော်ပြန်မိလဲတလုံးမှမသိဘူးဆရာအဲ့တော့ဆက်တော်မျက်လုံးမျိုးသားကျွန်တဲ့ကြောင့်သားလေးစီကူးသွားရင်ကျွန်တော်ဒီရွာကပြောင်းပြရမယ်ဆရာအခက်ကအင်မတန်နာမည်ကြီးတဲ့အစိုးရစိုးပိုင်တချင်းနဲ့ခိုင်းနှိုင်းပြီးပြောပါတယ်ဆရာအစိုးပိုင်တချင်းကငုံမျက်လုံးအပြုံးမျက်နှာဖြစ်ပါတယ်အဲ့ဒီတချင်းနဲ့ကျွန်တော်ခိုင်းနှိုင်းပြီးပြောတယ်ဆရာဆက်တာပုံကတော့ငတူမျက်လုံးနဲ့ငတုံးမျက်နှာပါဆရာတသက်လုံးစားတင်လို့တတ်မဲ့ကောင်မဟုတ်ပါဘူးကျွန်တော်တက္ကသိုလ်တက်ခဲ့ခြင်းပါတယ်တာရုသမီးတို့လို့စားလေးသိမျိုးတက်တက္ကသိုလ်တက်ခဲ့ခြင်းပါတယ်တကယ်ပြောတာပါစာသင်ခြင်းလို့မဟုတ်ပါဘူးတက္ကသိုလ်ရောက်ရင်ရည်စားရတယ်ဆိုလို့ကျွန်တော်အသေးအတန်ကြိုးစားခဲ့ပူပါတယ်
ชิดตันตะเตียนนี่มาอบิวาระวันนั้นจะก้ามาชิดตันก็ต้องยิบพี่เลยลูกว่าสุดตรงนี้เราไปชิดดีเลยไอ้ชิ้นเนี่ยไม่มากะลูกชิ้นนี้บีจนเราเจอได้ก้ามาลีอาเอ็มตันเส้นยี่มาเลยพยายามบวชจีมาล้อจ่าไล่ยอมมาจนเราดูบลูใจมันไม่ดีตัวใจจ้ะจนเราดูนักกุลัยยาระบอ จนเราล้อใจบีร์ยังบีร์ตู้จียาวลุ่ยจนเราล้อใจยังบีร์ตัวบดูตับยังมีอะไรสระป่วยเมินทารีอยู่ยังมีอะไรกวาดดูใจเด้อตัวป่วยเมินนาตะขาบยังใจเด้อโอ้ไม่มามีอะไรเลยเด้อเฮ้เฮ้เฮ้อันนี้จนเราดูบีร์เนี่ยไอ้เมินนารีตัวใจเสียมาลูกบ่าวงาตรุษแทบบุบย่อปัญญาบุกเข้ามา